One championship, where see them bongo? Majina Pulu, Pio Sulai B. Aulane, Ogami do a poema. Seven fighter, you share Ogami go the Anaya, Sijene, John, Pio Sulai de Dirida, Alome Minglava. Tenoru, a nice story at the name of Fibone, Yuju Chaneligani, Yenle Juzo Libare. One champion she got the matare. We done ya. Made away them on Nayan Abon Quimbu Tabi. Like heavyweight demaro. Nayan Nasang Abon Quimbu Tabare. Gidon wait them today. Heavyweight demaro. Naya Chosang Abon T to the Queen Shibare. Diridan in a. Poundazetti double luadlo. Mali Gimba Gale. Poundazetti short chabu luad nibare. Poundjane Pianle Dabu Josaya Mapillo. Where they doing? Like on you to a pibi. Where are the beast one Naima Malasuda? And then it all than they are with me, Bare. Dilo Nitaria. Do it, let's see a count of Fongo. Sell that thing they Naimu, Lu and Nivare. Tabime, professional Gadama Ripillo. A count of Sun Sound Naime Luro, Miole, Mivare. Dura Dagaro. Mali Gimbega, Way Bone, you know. Told that Dabu, then she needed Lu, Suta, Gabare. Dura Daga. In Abukuma, Mali Ginga. Ground my unaided fight up Piedlo, BJJ Sagiri. Mamindria de la Babelu, Pioja Tagevare, Donation Bambo, Maliginine, Training Maro, Leging on Legion Ninabi, Navangazara Garo, Maliginga, Adoli Gonjong, Tabimele, Lecha Kayayan, Yantan Nama Matinone, Maliginga, Daisi Pumbi Tora Pillo, Duguro, Lechabu, Josa Mamhojong, Kaman Pioja Libare, Tabimele, Maliginine, Ground my Biensen Labi, Lechabu, Josa Yeno. Tubega Wanda Aya Jaipima Pibi, Nauga Nichoga, where they be melu, Lidai Tagevare, Maligay, Arnacha Driga, Nisene Majinia da Pibi, Relon de Chugaro, and the Ebina Nelu Sugevare. I mele, Tubega, Dijali Jinia of Biensetama Pilu, Tedo, so is the Amashivulu Subi, Pija Tagevare, Dinita Drigo Jijia Pien, Maligingo Puematogin Grega, Sagasituga, you are Kimbi, do it Legote Winabo. ဒီရိုက်တာတယောက်ကြိုးစားနေပါတယ်သူရဲ့ခေါ်ဆောင်ရဂရောင်းမိုင်းကစားဖို့မထီတထီလေးစွပေးနေတာလဲဖြစ်ပါတယ်နောက်ထပ်စိတ်ဝင်စားစရာသတင်းတစ်ပုဒ်ကတော့အောင်လာနဲ့အိုဂါမီတို့ရဲ့ပွဲစဉ်ပေါ်ဒီရိုက်တာကနေအောင်လုံးအနိုင်ရရှိနိုင်ကြီးကဒါကိုင်တို့အတူတူပဲဖြစ်ပြီးသူ့အနေနဲ့ကတော့အိုဂါမီကိုအနိုင်ရရှိစေခြင်းနဲ့အကြောင်းပြောကြားလိုက်ပါတယ်အောင်လာနဲ့ဘေးတက်တို့ရဲ့ပွဲစဉ်
မလိုတော့ဘူးဆိုပြီးပြောကြားထားခဲ့ဘူးပါတယ်ခုဒီချိန်မှာလဲအောင်နာကတုံ့ပြန်မှုအကောင်းတဲ့ဖိုက်တာဖြစ်တယ်လို့သူ့ရဲ့လက်သေးချက်တွေသာမိခဲ့ရင်မူလဲသွားစီမှာဖြစ်ကြောင်းပြောကြားခဲ့ပေမဲ့အိုဂါမီကိုသာအနိုင်ရစေခြင်းတဲ့အကြောင်းကိုပေါ်ပေါ်တင်နေမဲ့ဖွင့်ဟပြောကြားသွားခဲ့ပါတယ်ဒါပေမဲ့လည်းအောင်နာနိုင်ရရှိခဲ့ရင်လက်ခံသွားမှာပါလို့ဆိုထားခဲ့ပြန်ပါတယ်အေဂျာတာတစ်ခုကတော့သူ့ရဲ့စိတ်ထဲမှာအောင်နာနဲ့နောက်တစ်ချိန်ပွဲဖြစ်လာနိုင်ရည်ကို 0% ထိတွေးထင်ထားပုံရပါတယ်ဝမ်ချန်ပီယံရှစ်ဘက်ကအသစ်ခေါ်ယူထားတဲ့ဖိုက်တာတွေကိုချက်ချင်းဆိုသလိုချန်ပီယံစင်ကိုပွင့်ပေးဖို့ဆုံးဖြတ်ခဲ့တာနဲ့ပတ်သက်ပြီးဒီရိုက်တာကမမျှတဘူးလို့ဆိုခဲ့ပါတယ်သူအနေနဲ့ချန်ပီယံစင်ကိုပွင့်ရဖို့အောက်ခြေကနေစ조사ခဲ့ရပြီးမြဲခုချိန်မှာဝမ်ချန်ပီယံရှစ်ဘက်ကမျက်နှာသစ်ဖိုက်တာတွေကိုလွယ်လွယ်ပဲချန်ပီယံစင်ကိုပွင့်ပေးခဲ့တာကတရားမျှတမှုမရှိဘူးလို့ပြောကြားခဲ့ပါတယ်သူဘက်ကဘယ်သူနဲ့ပဲပွဲဖြစ်ပါစေအဆင်သင့်မဲလို့ဆိုခဲ့ကမောင်လီကင်းနဲ့လိုက်ဟဲဗီဝိတ်စင်ကိုပွဲထိုးသက်ပြီးရင်ဟဲဗီဝိတ်တန်းချန်ပီယံစုကိုစင်ကိုဖို့ပြင်မဲ့ထားနေတယ်လို့လည်းဆိုခဲ့ပါတယ်ဒါကလည်းဒီရိုက်တာအတွက်တော့ထင်သလောက်မလွယ်ကူလှပါဘူးဒီရိုက်တာကအောင်လထက်အိုဂါမီကိုအနိုင်ရရှိစေခြင်းပေမဲ့တကယ်တမ်းလက်တွေ့မှာအောင်လကအနိုင်ရရှိဖို့တေချာသလောက်ဖြစ်နေပါတယ်အောင်လဘက်ကလည်းပွဲစားပြီးဆိုတာနဲ့အိုဂါမီကိုပွဲသိမ်းမှုဥတီကစားသွားမှာပါလို့ဆိုထားခဲ့ပါတယ်ဒီပွဲနိုင်ပြီးရင်တော့အောင်လနေနဲ့ချန်ပီယံစင်ကိုခွင့်ချက်ချင်းရရှိအောင်မှာမဟုတ်ပဲနောက်ထပ်နှစ်ပွဲလောက်နိုင်ပြီးမှစင်ကိုခွင့်ရရှိနိုင်ပါတယ်အနိုင်ရရှိမဲ့ပွဲစဉ်တွေမှာလည်းစွမ်းဆောင်ရေးကအမြင့်ဆုံးဖြစ်နေဖို့လိုအပ်ပြီးလက်ဆောင်တိုးတက်ဖို့အရေးကြီးလာပါတယ်အောင်လရဲ့တကြောပြန်ချန်ပီယံစင်ကိုခွင့်ကိုစောင့်ကြိုရင်းကျွန်တော်တို့ရဲ့စီစဉ်လေးကိုဒီနေရာမှာပဲရန်နာလိုက်ပါသေးဗျာကြည့်ရှုနားဆင်ကြတဲ့အတွက်အားလုံးပဲကျမ်းမာချမ်းသာကြပါစေဗျာကျွန်တော်ကတော့ Night Story Entertainment ရဲ့ Pin 19ဆက်သူရဲ့ကိုပါ